ခွေးတိုင်းကံကောမြို့နယ်နောက်ကံကောမုံလေတောရကျောင်းပဒါနနာကဆရာတော်ကျေးဇူးတော်ရှင်လိုက်ကမှာကမ္မထာနာစရိယမုံလေဆရာတော်ဘုရားကြီးမန္တလေးတိုင်းပြင်ဦးလွင်မြို့အနီးစခန်းတက်တော်ချိုင်တောင်စလင်းကျောင်း၌တွင်14ရက်5လ2009ခုနှစ်နေ့နနာရီချင်းဟောကြားဆုံးမတော်မူအပ်သောမဟာပါဠရွာအကြောင်းဥပမာပြခန္ဓာဉာဏ်ရောက်ဒိဋ္ဌိပြုပိဿသမုပ္ပါတရားတော်ပြု၍ညီညာဖြဖြကြောကြဘုရားယရဏတရားယရဏသံဃာယရဏမိဘဆရာသမားတို့အားယောသင်္ကလို့လည်းဆိုဝင်ရှိကိုပူဇော်ဘုမြောမန်လျောက်တော်ကြသောပူဇော်တပနာမစေရဏတရားပညာဝိရိယတို့ကြောင့်မိတော်အလိုရှိတောင်းတအပ်သောမောမတိအမြဲနေသောနိဗ္ဗာန်တော်၎င်းဒုက္ခခသိမ့်ချုပ်ငြိမ်းရာပြည့်သောနိဗ္ဗာန်တော်၎င်း1500ခိရသောတဲ့ချုပ်ရာငြိမ်းရာသင်္ဃာပြည့်သောနိဗ္ဗာန်တော်၎င်းဤမိတို့ယခုအာထုတ်စဖြစ်သောဝိပဿနာဉာဏ်သည်လင်းဉာဏ်စွာမဲ့ဉာဏ်တို့ကျေစုပြု၍နိဗ္ဗာန်တော်မျက်မှောက်ပြုရနိုင်ကြသည်ဖြစ်စေ
တိတ်အကြောင်းအခြေအရာ၅ပါးကိုပေါ်ပြမှာဝိသံသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝတည်းတွေ့မလို့ကိလေသာနဲ့ကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝက်ကိုအခြေအရာအနေနဲ့ဘယ်အခြေအရာတည်းတွေ့မှာလဲအတိတ်အကြောင်းအခြေအရာ၅ပါးဆိုတာဘာခေါ်တာလဲဝိသသင်္ခါရတဏှာဥပါဒံဘဝသစ္စာဖွဲ့တော့ဘာသစ္စာလဲအကွက်နေတဲ့ဘယ်ကွက်မှာလဲကိစ္ဆုပ္ပအကြောင်းခြေရ၅ပါးပြပါတဏှာဥပါဒံဘဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွင်မလို့ကိလေသာနဲ့ကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကမ္မဝက်ကိုအခြေအရာအနေနဲ့ဘယ်အခြေအရာတည်းတွင်မှာလဲပစ္စုပ္ပအကြောင်းအခြေအရာ၅ပါးဆိုတာဘာခေါ်တာလဲတဏှာဥပါဒံဘဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာလဲအကွက်အနေနဲ့ဘယ်ကွက်မှာလဲသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူရတာအတိတ်နဲ့ပစ္စုပ္ပန်မချမ်းသာဘူးနော်အတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရပါမယ်အတိတ်ကသမုဒိယသစ္စာဘယ်လိုဥရှိတယ်ပစ္စုပ္ပန်သမုဒိယသစ္စာဘယ်လိုဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားပစ္စုပ္ပန်အကျိုးအခြေအရာ၅ပါးဖော်ပြနော်ဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာနော်ဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတည်းတွေ့မှာလဲပစ္စုပ္ပန်အကျိုးအခြေအရာ၅ပါးဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်နဲ့ပဲကွက်မှာအနာကအကျိုးအခြေအရာ၅ပါးပေါ်ပြမှာဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတည်းတွေ့မလဲအနာကအကျိုးချင်းရ၅ပါးဆိုတာဘာခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာအကွက်အနေနဲ့ပဲကွက်မှာပရိစ္ဆသမုပ္ပါဒ်ပြအကွက်ဖန်တဲ့ကွက်ရှိကွက်ရင်ဖယ်နှပါငါလည်းဒီရှစ်သွဲကို
里比多的干了我破变吗？为啥等卡了我呢？我这对吗？地里头呢干嘛我搬家有点讨厌吗？地里头呢干嘛我干了呢？别干了这对吗？我里比多的干了是啦，爸爸过来了。为啥等卡了乱呢？别乱这对吗？这讲的乱是啦，爸爸过来了。为啥等卡了这啥不了把这啥呢？贵呢别贵嘛。有不其实别说办干了不变嘛。也可切实我破变吗？为娘那大那看到为了那我呢不我这对吗？为爸个我是了，爸爸过来了。为娘那大那看到为了那干了呢别干了这对吗？要不其实别说办就干了是了，爸爸过来了。为人那当然看到为了那乱呢别乱这对吗？别说办就这乱是了，爸爸过来了。为人那当然看到为了那看到快乐看到阿爸面。看到阿爸得小不了把得小了，贵呢别贵嘛。别说办干了，谁比不变嘛？在那五百人干嘛不我呢不我这对么呢？地里头呢干嘛我搬墙有点讨变嘛？地里头呢干嘛我干了呢别干了这对么呢？别说办讲干了是了，爸爸过来了。在那五百人干嘛不乱呢别乱这对么呢？别说办讲的乱是了，爸爸过来了。那五百人干嘛我得小不了把得上了，贵呢别贵嘛。那撇了的那个干了不变嘛？ရာတိဇာမရဏဝက်အနေနဲ့ဘဝတည်းတွဲမှာနော်ဝိပါကဝက်ဆိုတာဘာခေါ်တာလဲရာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွဲမှာနော်နောင်ဖြစ်ရတဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲရာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွဲမလဲအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲရာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမရဘူးခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာလဲဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲခန္ဓာ၅ပါးဖြစ်ပြမရဘူး
ဖြစ်ပြေဗာသစ္စာအကွက်နဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူညတဲ့ပြစ္ဆုတ်ပန်အနာကမချာနာဘူးလားအနာကရောက်ပြီလားမရောက်တဲ့အသုံးချလို့ရေးရပါမယ်အခုရောက်ဆက်ဖွဲကွက်မှာနော်ပြိဿသုံးဘက်ပြအကွက်ဖန်တဲ့ကွက်ရှိတော့ကွက်ရင်ဖန်တဲ့ပါငါလေးလီဤရှိသွဲကိုကိလေသာဝကမ္မဝဝိပါကဝကိလေသာဝဘယ်နှပါလဲကမ္မဝဘယ်နှပါလဲဝိပါကဝဘယ်နှပါလဲကိလေသာဝ၃ပါးကိုဖော်ပြမှာသစ္စာ၄ပါးကိုမသိတာခန္ဓာ၅ပါးကိုမသိအာရဏ12ပါးကိုမသိဉာဏ်18ပါးကိုမသိတာသိစ္စာသုတ်ပတ်တရားတော်ကိုမသိတာတိတဲ့တိထက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်ဘူးလားသိရင်ဝိဇ္ဇာပေါ့ဒီခန္ဓာအာနတ္တသစ္စာတရားပေါ်မှာလူနဲ့ဇမတက်သွားလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတာအဝိဇ္ဇာနော်ဒီခန္ဓာအာနတ္တသစ္စာတရားကြီးကဖြည့်ပြီးတော့မပြည့်ဘာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဒီဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲမရရမနေဘူးလို့စွဲလန်းတာအဝိဇ္ဇတနာဥပါဒ်နဲ့ဤသုံးခုဘဝတည်းသွင်းမှာလဲသစ္စာဖွဲ့တော့ဘာသစ္စာလဲကမ္မဝနှစ်ပါးကိုပေါ်ပြမှာဇက်ကပြောတော့ဘယ်သင်္ခါရတတ်မှာလဲရှင်နေလေးနဲ့ပြုတော့ဘယ်သင်္ခါရစိတ်ကကြံပြီးတော့ဘယ်သင်္ခါရဇက်ကပြောတော့ဘယ်ကံလဲရှင်နေလေးနဲ့ပြုတော့ဘယ်ကံလဲစိတ်ကကြံပြီးတော့ဘယ်ကံလဲကာယကံဝစီကံမနောကံဤသုံးပါးဘဝတည်းတွက်မှာလေကိလေသာဝနဲ့ကမ္မဝကိုသစ္စာဖို့တော့ဗသစ္စာအကွက်နေနဲ့ပဲကွက်မှာလေဝိပါကဝရှစ်ပါးကိုပေါ်ပြမှာဝက်အနေနဲ့ဘဝတည်းတွက်မှာသစ္စာဖို့တော့ဗသစ္စာ
ကွက်နေနဲ့ပဲကွက်မှာပရိစ္ဆသမုပ္ပါအပြည့်အကွက်ဖန်တဲ့ကွက်ရှိတဲ့ကွက်လည်းဘယ်နှပါငါလေးလိဒီစစ်သူမူလနှစ်ပြားတစ်ခေါက်နမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သူမှုရဲ့သစ္စာအဖြစ်ကမ္မတရတမာဒိဋ္ဌိအာဟုသောကံကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မဟုတ်လားမာနာတိပါဒအစသူရမေရအဆုံးပါဏာတိပါဒအစမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်ချမယ်၌မရေတိရစ္ဆာန်ပြိတ္တာအတုရကေလို့မဟုတ်ဘူးလားချမ်းသာတဲ့တရားလားရှင်းတဲ့တရားလားအကုသိုလ်ကံကြောင့်ဖြစ်တာနော်ယုံကြည်ဖို့မကောင်းလားဘာနာတိပါဒအစသူရမေရအဆုံးဘာနာတိပါဒအစမိစ္ဆာတိတဲ့အဆုံးကိုရှောင်ခြင်းရင်အကုသိုလ်လားကုသိုလ်လားကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကလူပြည်နဲ့ကြီး6ထပ်လည်းမဟုတ်ဘူးနော်ရှင်းတဲ့တရားလားချမ်းသာတဲ့တရားလားဒါကုသိုလ်ကံကြောင့်ဖြစ်တာနော်အကုသိုလ်ကံတရားနှစ်ပါးကိုယုံကြည်ဖို့မကောင်းလားယုံကြည်ရင်ဘေးရင်မေးကြလို့သိလားနဲ့ကြောမေးကြလို့သိဝိဇာတွေမေးကြလို့သိကံကိုယုံကြည်တာပေါ့ဘေးတွေမေးတယ်နဲ့ကြောဝိဇာကံကိုမယုံလို့ပေါ့ကံကိုယုံ30တုန်းကထွက်ဖို့လွယ်ပါမလားမလွယ်ဘူးကွယ်နော်သိရှိတတ်တော်တဲ့ခမည်းကြီးကစဆေဟောကြီးတွေတက်နေဆောင်ပါဏာတိပါဒကံမထက်ဘူးလားပါဏာတိပါဒကံထက်တည်တည်ချမ်းနဲ့အပေရလွတ်ပါအပေကိုကြည့်ငရဲအာယံခံငရဲတဲ့စိလူဖြစ်ကိုရတယ်လူဖြစ်တဲ့ဘဝမှာမွေးချင်းတည်တဲ့ကလေးတွေမရှိလားရှိပါဘူးလာသားနဲ့တည်တာမရှိလားရှိပါဘူးကျောင်းသားအရွယ်နဲ့တည်တာမရှိလားရှိပါဘူးတိသားပဲဖြစ်တထေတတိဖြစ်ငယ်ငယ်တထေရဲ့စီးခြင်းကိုခံစားရရဲ့လားအိုးဘုတ်ရိုးရုံနဲ့ပြောလို့တည်တော့တာနော်လူဖြစ်ကျိုးရှုံးတာပေါ့အသစ်တူတယ်လို့မပြောလားအသစ်တူတာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်လာအသစ်တူတဲ့အကြောင်းကိုရှာကြည့်တော့သိရှိတတ်တော်တွေတတ်ခဲ့တာကိုယောဂဆိုအနာဆိုတဲ့သိရှိတတ်တော်တွေညှင်းဆဲခဲ့တာနော်အရှိကဘုန်းကြီးအဖွားအသက်90ဆိုရ80စားနေနဲ့သွားနေနေမပြောကြဘူးနော်တီလကုသိုလ်ကောင်းတာကိုလို့အဖြစ်မပေးလားဘလောက်မြတ်ထင်ရှားတယ်လဲကွယ်နော်တိတလုံးပန်းတွင်ဟင်းတညွန့်ကစရွှေငွေကြောက်တန်ပရမယထိပိုင်ရှင်အခွင့်မကြည့်ဖဲနဲ့ယူအာရဏကံမထိုက်လားအာရဏကံထက်တည်တည့်ချမ်းတဲ့အပေကလွတ်ပါအပေကိုကြည့်ငရဲကိုအာရအောင်ခံငရဲသိစီလူဖြစ်ရလူဖြစ်တဲ့ဘဝမှာဘလို့ပဲလို့စောက်ရနေကြလားအမြတ်တရားနဲ့ရင်ဆိုင်တယ်နော်အလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တော့အငဲ့ပြက်တာအကြောင်းနဲ့အတိတ်ဘောသူများစားမယ်အစားအစာကိုခိုးခဲ့တာပေါ့သူများဝဲမယ်အထည်ဝဲအစားတွေခိုးခဲ့တာပေါ့အကြောင်းကြီးတော့အကျိုးတရားတွေပေါ်တယ်နော်အဲ့ဒါအကြောင်းကျိုးသိဖို့လို့တရားဟောရတာကွယ်စစ်စစ်ပုံမကောင်းလားအဲ့ဒါလည်းအချစ်တွေကွယ်နော်
连续没呀是连九九少少咖啡都没啥啥啦，干么得了？阿都没啥啥啦，干的地铁上的阿伯要热嘛，阿伯我讲没有阿样看，没有的是路铁呀，路钱多了，代替人帮人嘞，路钱就凶了不？稍微你那白的就是复杂我牛没东西不了。都用木头瓦的干成，配的讲不要热吧。啊，别无讲没有，阿样看有的路铁呀，路铁的我嘛，俺别在那别随时不路的喏。稍微你别在我去给啥3-8给啥，7路5路6路多呀。不路啊，用钱没辛苦过喏。啊，路切单了，啊讲就这样包了。边个说是阿爷。弟弟个到时杜拉梅利亚干不成了，杜拉梅利亚干成弟弟抢的不要热嘛，啊不要讲个有阿样看个有的路皮呀，路皮的我们有的不过的面糊了，路皮的路块皮的我皮的我有呢，叫什么讲了？哎，俺娃的嘛，杜拉梅利亚干啊做熟的个喏，路的我是不路的讲。没到没啥个有干的呢，啥比我嘛都嘛阿那人喏，弄内的讲，到底啥那个木来的看见了，谁的表么啦不啦？哎，看见了木一点看了，带钱的谁怎么包了？花钱的谁怎么包了？中间连咱们都提息钱的谁怎么包了？木大东钱的谁怎么包了？都可能阿公老东西背上过呀，因为在教室上讲的都是没的呀喏。အဲ့လိုစိတ်ပေါ်မကောင်းလားဟင်ဒါက၅ပါးသီလလုံခြုံဖို့အရေးကြီးတယ်ကွကြားရင်အဲ့လိုစိတ်ပေါ်မကောင်းလားဒါကြောင့်မလို့၅ပါးသီလလူတိုင်းခေါ်တဲ့မသိကြဘူးကွကြားရင်၅ပါးသီလတကယ်သိလို့တကယ်လုံခြုံမယ်ဆိုရင်တောင်ကျွန်းမှာမဟာပါဠရွာရှိတယ်နော်မဟာပါဠသာသုလပါဠသာတိတ်တို့တိုက်ပြီးမှကြောင်းထားတာပေါ့ဒါကြောင့်လို့ပညာအကျွမ်းဆုံးဇာဟိတအကောင်းဆုံးဒီသာပမောက္ခရှားရဲ့လက်သုံးပေါ်ဒီသာရှားကြီးနေထိုင်မှာသူ့နေဝင်ပြီးတော့အစားထိုးစာပြတယ်နော်ရှားကြီးကိစ္စဝိဇ္ဇာရှိတော့တရက်ဒီတော့သွားကြလားသူပဲဝင်ပြီးတော့ပြတယ်နော်ပညာကလည်းကောင်းဇာဟိတလည်းကောင်းတာကိုတနေ့ဒီသာပေါင်းကရှားကြီးရဲ့သားကြောင်းသားကြီးအသက်25နှစ်အရွယ်ပေါ့လက်တော်ဆောင်တကယ်တည်ဆုံးသွားတယ်ကြာသူကိစ္စနဲ့ဇာဗနာကိစ္စနဲ့ပြတော့အလုံးဆောင်ကြတဲ့ပုဂ္ဂိုလ်အသီးသီးတွေသုလပါဠကငယ်ရွယ်နဲ့ဘယ်လိုများသိပါလိမ့်မလဲအသက်25နဲ့ငယ်ရွယ်နဲ့ဘယ်လိုများသိပါလဲခဏမပြောဘူးလားပြောပါဘူးဘာလို့ရမရှိတဲ့ငါတွေဟဲ့မင်းတို့ရမှာသူတို့အသက်ပြောက်တယ်မရှိဘူးလားလို့မမေးရဘူးအသက်ပြောက်လို့ရှိတယ်တဲ့နော်အသက်တရားရှိမှသိတာအသက်တရားမပြည့်မသိဘူးကောသူစကဝိသေသထုနေတာပေါ့နော်အဲ့ဒီစကဒီတာပါမောကဆရာကြီးနားကိုရောက်သွားတာပေါ့သူတပည့်ခေါ်ပြီးတော့မေးတယ်နော်ငါတပည့်တဲ့မေးတယ်မှာအတိတ်တရားပြည့်မှာတည်တယ်ဆိုတာဟုတ်ကလားဟုတ်ပါတယ်ဆရာကြီးရဲ့တဲ့အတိတ်တရားမပြည့်မတည်ကောင်းဘူးပေါ့နော်သူပြောတဲ့စကားတွေဟောလွန်ခဲ့တယ်အတိတ်တုန်းကတော့အကုန်လုံးယုံကြည်ခဲ့တာပေါ့တေနေရာကြတော့မယုံတဝက်ယုံတွဲပေါ့နော်ငါတပည့်တဲ့ဆရာကြီးသွားကြရှိတာပေါ့နော်မိုင်80လောက်ဝေးတာဟုတ်ကွာအသွားပြန်ဒီနေ့မိုင်10လောက်တွေ့ကြည့်တာမိုင်80နော်အသွားပြန်ရှေ့ကြမယ်ငါနေရာမှာစာမပြည့်မကွပြညံမှာပေါ့ရှေ့ရိုးကိုစစ်ကူနဲ့တတ်တော့ထုတ်ပြီးတော့လွယ်ပြီးထွက်သွားတာပေါ့မဟာပါဠိရရောက်တယ်ဥပတကကြောက်ခေါ်တယ်မဟာပါဠိရောအပြမခံရဘူးလားအဲ့ဒါမိတ်ဆွေဖေရက်ကလည်းလို့မဟာပါဠိကမမေးဘူးလားမေးပါဘူးဗျာအပြင်မဟာပါဠိအသင့်သုလပါဠိရှာဒီတာပါမောက္ခဆိုတော့ငါရှာပေါ့အသင့်သားရှာပေါ့နော်ဟုတ်ကိစ္စမပြောရဘူးလားဘာကိစ္စလဲလို့မမေးရဘူးလားအေးစစ်စောင်းသုံးပြီးခမပြောမရစီတဲ့နော်ဒီရောက်မဆိုင်သမင်းပြင်ကျွေးလိုက်တာပေါ့စားသုံးပြီးတဲ့ခါကျတော့လွယ်ထဲကအယိုးကိုထုတ်အတင့်သားဟာတကြောင်ပညာချွန်းဇာတိတအကောင်းဆုံးပေါ့
လက်လို့ဆောင်ကိုတေဆုံးသွားတော့ခီးကဝေးတော့အကြောင်းမကြနိုင်ဘူးပေါ့အကြောင်းမကြနိုင်ဘူးဒီခါချီရင်သွားတဲ့ခက်ကိုကွကားလုံးတယ်လူတွေသင်ဖို့တယ်ကားလေးလင်းလို့တယ်လူတွေမမွေးသေးဘူးကွနော်ချီရင်ခက်တယ်လှဲတော်ပေါ်မကြသေးဘူးကြားရင်အဲ့လိုလေ့လာတယ်အဲ့ဒါနဲ့ပညာရှင်ဇာတိတာကောင်းဆိုလက်လို့ဆောင်ကိုတေဆုံးသွားတဲ့အယိုးကိုသူ့တင်းညိုပြီးတော့မှအယိုးကိုလူကြုံပါလို့မတော်တဲ့ဆရာကောင်းရန်လာပြီးတော့ပို့တာအတင်းသားရအယိုးလို့ချပြီးတော့မပေးဘူးလားလင်းမြတ်နဲ့ရည်ရတယ်တဲ့ခွခုတကလူတွေရည်တင်ပါမလားမရည်နိုင်ဘူးနော်အဲ့ဒါတခြင်းကနှစ်ခြင်းနဲ့သုံးခြင်းပြောတော့ကရည်တာပေါ့ဖေကြောင့်ရည်တာလေလို့ပြန်မမေးရဘူးလားမှုတို့သားရအယိုးမဟုတ်ဘူးပေါ့ရှေ့ရိုးဖြစ်မှာပေါ့ဖွေးရိုးဖြစ်မှာပေါ့ဘာဖြစ်လို့မမေးရဘူးလားမှုတို့သားတဲ့ရွယ်မှာမတည်ကောင်းဘူးနော်အသစ်တရားပြည့်မှာတည်မယ်လို့မပြောဘူးလားသားပြောတဲ့စကားနဲ့မိဘပြောတဲ့စကားတစ်ထက်မနေလားသူတို့ဆိုမျက်စာပြဟောတဲ့တရားနဲ့မကက်ဘူးပေါ့ဒီသာပါမောကရှာကြီးကလည်းမျက်စာပြယုံနဲ့ဘယ်လိုဟောတာလဲလို့ပြန်မမေးဘူးလားသက်ပြီးသင်္ခါရအနိစ္စလို့မောဘူးလားသက်ပြီးခံအနိစ္စငယ်ငယ်လေးတည်တယ်အလက်စားလည်းတည်တယ်အိုမလည်းတည်တာပေါ့နော်မှန်လိုက်တာတဲ့မဟာပါဠိကထောက်ခံတယ်ကြားတယ်ဘုရားဟောတာမှန်လိုက်တာပုံညာအာနိစ္စနော်ပုံညာပြီးသင်္ခါရအပုံညာပြီးသင်အာနိစ္စပြီးသင်္ခါရလို့မောဘူးလားမတို့အပုံညာပြီးသင်္ခါရအလို့ကိုမလို့ဘူးပေါ့အပုံညာသင်္ခါရဆိုတာအပေတလန်းသွားနော်ရှိစိပေါ်မကောင်းလားတတ်တော်အတိတိတက်ကြတာအပုံညာပြီးသင်္ခါရပေါ့သူများပစ္စည်းခိုးတာအပုံညာပြီးသင်္ခါရပေါ့သူများလင်သားများဆိုတာအပုံညာပြီးသင်္ခါရပေါ့မုန်းမယ်စကားပြောတာအပုံညာသင်္ခါရပေါ့တောက္ကဆရတာအပုံညာပြီးသင်္ခါရအဲ့တဲ့အလို့ကိုမလို့ဘူးတယ်ဗျာရှိသေးဘုံမကောင်းလားပုံညာပြီးသင်္ခါရဒါနကုသိုလ်သီလကုသိုလ်မလို့ဘူးလားလုပ်တယ်နော်၅ပါးသီလနဲ့မပြည့်စုံဘူးလားကဲအတိတ်တရားကွယ်အတိတ်တရားပြည့်မှသေးတာကဲကိုယ်ခေါ်သွားရင်ဟုတ်ရောက်တဲ့အခါမှာလေကျွမ်းတော်တိရစ္ဆာန်တွေတော့ဖို့ကချွတ်ပြီးတော့လွှတ်လိုက်တယ်ကြံကျွဲကြောင်းတဲ့ပုဂ္ဂိုလ်နွားကြောင်းတဲ့ကိုမရှိဘူးနော်လူလုစပေနကိုလည်းကျွမ်းတော်တိရစ္ဆာန်ကမစားဘူးပေါ့ကောင်းရင်တတ်တော်တွေကလည်းမစားဘူးပေါ့တိတိကျလည်းသူတို့မွေးတဲ့ကျွမ်းတော်တိရစ္ဆာန်ကိုကြိုက်တယ်သူတွေမရှိဘူးနော်အဲ့ဒါမြေတာတယ်မထင်ရှားဘူးလားကွယ်မြေတာတတ်တော့အနန္တောကွယ်နော်အဲ့ဒါကိုရှင်းစာမယ်ဆိုတော့ရှင်မာပါဠိယောကတိတိမခံလားဟဲ့အခုကကိုရှင်းစာကမရှိကွယ်ကြလားရှင်းသားပေါ်မကောင်းလားလေ့လာကြကိုကတော့နေရှင်တော့ကိုကအရှုံးမပေးရှင်ဘူးကွယ်ကိုတိုင်ခံနိုင်ပါမလားသူ့တိုင်ကခံနိုင်ပါမလားကိုတက်လို့မခံသူ့လည်းတက်ဖို့စိတ်ကူးမထဲနေကိုပြည့်စုံရင်ကခံနိုင်ပါမလားသူပြည့်စုံရင်ကခံနိုင်ပါမလားကိုချင်းစာကိုသားမရကိုစောကကိုကကြက်မလားငါသားနဲ့စောကသူတို့ကကြက်ပါမလားနေနာမှုသားပြောမှကိုကခံနိုင်ပါမလားသူလည်းမခံနိုင်ဘူးနော်အဲ့ဒါကိုချင်းစာမယ်ဆိုသီလနဲ့မပြည့်စုံဘူးလားကွမေတ္တာတတ်သောအနန္တောအဲ့လိုလေ့လာဖို့လိုတယ်နော်အဲ့ဒါဝိညာဉ်သူသစ္စာအဖြစ်ကမ္မတရာတာမာတိတွေအဲ့ဒါထိမ့်သိမ့်နေတဲ့ပုဂ္ဂိုလ်သာသနာဆောင်နဲ့တွေကစောင့်ရှောက်တယ်တမာရီဝနဲ့ကစောင့်ရှောက်တယ်ကိုယ်ဆောင်တဲ့ကစောင့်ရှောက်တယ်ကြားလားအဲ့လိုရှိသေးပုံမကောင်းလားနဲ့တဲ့သူတာဝန်အတိအသီးတွေကိုလူတို့မှဖို့သူတာဝန်ရှိတယ်နော်နဲ့တွေကမှတယ်ကွယ်နဲ့တွေကနိုင်တာကပိဋကတရားလုံးနိုင်တာလူတွေအဟုတုကလေးတာကတစ်ထောင်ဆိုတော့မမနိုင်ဘူးကြားလားမတော့မှားတယ်မနိုင်လို့ခြားထားတော့လားရှိသေးပုံမကောင်းလားဟဲ့လေးလွယ်လို့ကွယ်ကြားလားအဲ့လိုသီလနဲ့ပြည့်တဲ့ပုဂ္ဂိုလ်ကပေါ်တာဗောသီလရှိတာသီလလားကုသိုလ်တော့မဟုတ်ဘူးလားသီလမပြည့်စုံအကုသိုလ်နော်ပြည့်စုံတာကုသိုလ်ကမြုပ်တဲ့အမျိုးလားပေါ်တဲ့အမျိုးလားမြုပ်တာပေါ်တာသိချင်ဇနကမင်းသားရဲ့ဝက်ထုကိုကြည်ပင်လေခင်းမှာတင်ပေါ်ပြစ်သွားတာလူ400အကုန်လုံးမြုပ်တော့ငါးစားခံရတယ်နော်ဇနကမင်းသားပေါ်လို့ကြီးမနေလားအဲ့ဒါသီလကြောင့်မြုပ်ကလားခွဲဇနိကမင်းသားကတိတ်တယ်မခံလားပင်လေထဲမှာခွနေဥဆောင်တယ်ဆိုတာမထင်ရှားဘူးလားခွနေစီမေခဏနဲ့တိရကဲကြောက်စာကြီးပေါ်တင်ထားတာကွယ်
ဘလောင်များထေရှားတယ်လည်းနော်အဲ့ဒီတည်းကရှင်းပြင်းကံတော်ကုန်နဲ့ပဲဆိုင်တာကိုအဲ့တော့မင်းညောက်ကိုမင်းရှာတော့ရှာလို့မတွေ့တာနဲ့ပုတ်တင်းထားတွေ့ကြောက်ပြာကြီးကိုသွားဆိုင်တာခွက်ကြတာအဲ့ဒီကပုံမျိုးပုံရချီခနာကြည့်လိုက်လက်ခနာကြည့်လိုက်မင်းအင်္ဂါနဲ့ကက်ညီတာပေါ့တို့တော့အေဒီပြည့်မပြုတ်စမ်းတတ်မယ်ဘာစီအင်မတန်အမြည်တဲ့ဘာစီလင်းခွေးကြီးမောင်းကြီးဆူညံအောင်လက်တော့အောင်တိချလိုက်တာကိုမင်းသားကမခုတ်လို့လေးနော်မလက်ဘူးကြားလားမင်းအင်္ဂါနဲ့ကက်ညီတာပေါ့ကြောက်ပြာကြီးပေါ်စစ်တော်ထတော်မှအရှင်မင်းသားတို့မောဟောထိုင်းတယ်နဲ့ဟောတင်သွားတော့လားကြားလားရှင်ပြင်းမြောက်တာကုသိုလ်တရားမဟုတ်လားဟဲ့အဲ့ဒါတိလကပေါ်တဲ့အမျိုးနော်တိလတော့ကုသိုလ်ကိုကွယ်ကျူးလွန်တဲ့ကတိလမရှိတာအကုသိုလ်ကွယ်နော်သူကမြုပ်တဲ့အမျိုးတင်းဖို့မှာလူ400-500ဟာတာမြုပ်တော့တာတိလရှိလို့လားမရှိလို့လားဒီနေ့ကပေါ်လို့တင်းမှာမြည်ပေါ်မှာပင်ထဲမှာပေါ်တာကုသိုလ်တရားကွယ်ဘလောင်များထင်ရှားတယ်လဲကြားလားအဲ့ဒါပုံညာပြီးသင်္ခါရကွယ်နော်မြုပ်တာအပုံညာပြီးသင်္ခါရကံကံကျို့ယုံကြည်ဖို့မကောင်းလားဉာဏ်ကိုအားကိုးရမယ်ကံကိုယုံကြည်ရမယ်ဉာဏ်ဆိုတာတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပညာမိခင်2ပါးတမ္မာမှာတမ္မာသတိတမ္မာသမာဓိသမာဓိမိခင်3ပါးပေါင်းလိုက်တော့မိခင်5ပါးပေါ့အဲ့ဒါရှုဉာဏ်တရားနော်အမြင်ခံအရှုခံကခန္ဓာ5ပါးဝိရိက3ပုံချုံကြည့်ခန္ဓာ5ပါးချုံးလို့ခန္ဓာ5ပါးမရအဲ့ဒီခန္ဓာသိဖို့လိုတယ်ပဲရှိသေးဖို့မကောင်းလို့အဲ့တော့တရားအထောက်မှာတရားပြောက်တော့ကိုမရှာကိုမဆက်တော့တရားတွေ့တယ်မဟုတ်ဘူးနော်ကိုဆိုတော့ခြေလက်တွေပြောတာမဟုတ်ဘူးနော်အောင်နဲ့တွားရတဲ့ပေါ်တဲ့ခန္ဓာကိုကိုလို့ပြောတာအဲ့လိုရှိသေးဖို့မကောင်းလို့လင့်လာဖို့လိုတယ်မျက်စိအကြည့်ရှိတော့ယူပါရောဆင်းမတက်လားမြင်သိရမပေါ်လားအဲ့ဒါမြင်သိတဲ့စက္ခုဝဉ္ဉဏ်ပေါ့မြင်သိစိတ်ဟာယုံနှစ်ခုမတက်ခင်ဖေရှင်မာနေတယ်လို့လင်ညွှန်ညာပြချင်းကထက်ကလားဒီခုတက်မှာပေါ်တာသူတို့စားအကောင်တယ်ဟုတ်ကဲ့လားတဏ္ဍနိမိတ်တွေဟုတ်ကဲ့လားအသဘောအနေနဲ့မထင်ရှားဘူးနော်တဝိညာဉ်တဲ့မြင်သိလို့ဖြစ်ကြလားမဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါလားအရှင်းလို့ခံစားတာငါလားဝေဒနာလူလားဝေဒနာနဲ့လားဝေဒနာဇမလားဝေဒနာအရှင်းလို့မှတ်တာလူနဲ့ဇမလားတင်ညာခံစားနေအောင်ဆက်စောတာမှတ်နေအောင်ဆိုသူငါလားစေရနာဝေဒနာတင်ညာစေရနာ3ခုပေါင်းတော့နာမခန္ဓာ4ပါးမကြည့်နော်ဒီ4ပါးပြည့်စုံမှမြင်သိတဲ့ဖြစ်တာနော်လူနဲ့ဇမလားနာမခန္ဓာ4ပါးအဲ့ဒီနာမခန္ဓာ4ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တယ်နာမခန္ဓာ4ပါးအကြောင်းရှာကြည့်တော့ကမျက်စိအကြည့်နဲ့ယူပါရောအစင်းပေါ်စိတ်ပေါ်မကောင်းလားလေ့လာဖို့လိုတယ်နော်မျက်စိနဲ့ယူပါရောအစင်းကအကြောင်းတရားမရနော်နာမခန္ဓာ4ပါးကအကျိုးတရားနာမခန္ဓာ4ပါးအကြောင်းရှာကြည့်တော့ယုတ်နှစ်ခုယုတ်နှစ်ခုကအကြောင်းရှာတော့ကံစိတ်ဥဒုအာဟာရကံကြောင့်ဖြစ်တဲ့ယုတ်ဥကြောင့်ဖြစ်တဲ့ယုတ်အာဟာရကြောင့်ဖြစ်စိတ်ကြောင့်ဖြစ်တဲ့ယုတ်ပေါ့ယုတ်နှစ်ခုအကြောင်းရှာကံစိတ်ဥဒုအာဟာရနာမခန္ဓာ4ပါးအကြောင်းရှာယုတ်နှစ်ခုအကြောင်းအကျိုးသိဖို့မလိုဘူးလားအကျိုးတရားသိတော့ဒိဋ္ဌိမပြုတ်လားအကြောင်းတရားသိတော့ဝိသိကိစ္စမချုပ်လားအကြောင်းအကျိုးသိတော့ဒိဋ္ဌိဝိသိကိစ္စမပြုတ်လားအတိနေပြုံးရှင်လာသောတာပန်မို့အပွားနဲ့အပိကမာသောတာပန်လို့မောလားအဲ့ဒီခန္ဓာသိဦးလို့တရားနာတာကွအမြင်လို့သိတာထင်လို့သိတာလားမြင်လို့သိတာလားအဲ့ဒါစဉ်းစားဖို့မကောင်းလားအဲ့ဒီတရားမှာအစအပြင်ထူထောင်တဲ့ခန္ဓာတော့အာနာတော့တက်တော့စေရပရိစ္ဆာသုတ်ပတရားတွေကိုဓာတ်၄ပါးဓာတ်၈ပါးတွေသိဖို့မလိုဘူးလားစဉ်းစားကွနော်တမာတိထုံထောင်တဲ့ခါကျတော့ထွတ်တတိဝဏတိလို့မောဘူးနော်ရှာလိုအတ္တတဖက်တာတလို့ထွတ်တတိဝဏတိကြထိတိတတိလို့မောဘူးလားအဲ့ဒါကတတိပြုခါနှခေါင်းကနေတာတိဝကစတယ်နော်ထိပြီးခမှဝင်သွားတာပေါ့ထိပြီးခမှထွက်သွားတာပေါ့တ
ထိတဲ့တိတ်တကဝါရောတမရနော်တိတာလေးကကာယဝဉ္ဉံမရနော်လူလားနဲ့နေရောခြီဒီလက်ဒီလားနဲ့နေရောဘယ်နဲ့ပဲတွေ့တယ်နော်အဲ့လိုစိတ်သိဖို့မကောင်းလားအဲ့ဒါထွေတတိဝင်လာပြီပေါ့နော်အဲ့လိုလေ့လာဖို့မကောင်းလားစဉ်းစားကဲအဲ့လိုသိတဲ့အခါစဉ်းစားကြအောင်နော်ကဲနိဗ္ဗာန်ကနေပြီးတော့မဟုတ်ကမိုးချိန်တာဖြစ်စေကားကဖြစ်စေလေပြန်ဖြစ်စေဝူဝူဝူတော့အတိုင်နေမလားဘူးလားအတိုင်ရောက်လာပြီနော်ဒါကနှာတိဝမှာထွေတတိဝင်တာတိလုံးနေတာပေါ့ကွာကြလိုက်တာကွာငါအောက်ထုတ်ကောင်အနှောက်စီလေမြန်ကတစ်မျိုးကားကရှူတာကတစ်မျိုးဟောကလေးတွေကဆော့တာအတန်ကတစ်မျိုးအနှောက်စီမြားတယ်မပြောကြဘူးလားပြောရတယ်နော်ကျက်စားဟောတဲ့တရားကိုပြန်စီသိဖို့မကောင်းလားဣဟိပတ်ဒီကောလို့မဟုတ်လားဣဟိလာကပတ်တာရှုပါလို့မဟုတ်ဘူးလားအဲ့ဒါပေါ်ရဝုရှုထင်ရှားတာကိုရှုလို့ဟောမဟောမိုးကောကဆရာတော်ဘုရားကြီးကပဲဥပ12မျိုးဟင်းချိုလို့ဥမာမပင်းလား12မျိုးဟင်းချိုနော်12မျိုးပါတာဗောဆန်းငယ်နေဆိုတော့ပေါ်နေတာတခုတည်းမနေဘူးလားကျန်တဲ့12မျိုးငုတ်မနေဘူးလားအခုပေါ်ရဝုရှုနော်ဒါတော့အတွင်းဧည့်သည်6ယောက်အပြင်ဧည့်သည်9ယောက်အိတ်ရှင်2ယောက်တော့မဟုတ်ဘူးလားအတန်ကိုကြားတဲ့အခါအတန်ကိုလိုက်ပေါ့အတန်ကတိတ်သွားပြီဆိုတဲ့အခါနှာပြီးဝကိုပြန်စပေါ့သူတို့လေးလာမှာမဟုတ်လားအခုတော့ဒီလိုအခုငါအလိုလိုခေါ်မှအနှောက်ကြီးကပြားတယ်ကားတန်ကတမျိုးကလေးတွေဆူတာကတမျိုးမလာပြီဘူးလားစဉ်းစားပေါ်ရဝရှုလို့ဟောနေတာကွယ်အခုတော့ကားတန်ကတမျိုးကလေးတွေဆူတာတမျိုးတော့အခုတို့ဖြစ်မနေဘူးလားအေးဒီလိုလိုတရားနာပူဇာစနဲ့ညအဲ့လိုစိတ်သိဖို့မကောင်းလားလေ့လာကြနော်ပြင်းရဲ့ပြပတ်ကပိုင်းချမသိဝိပဿနာရှုလို့ဖြစ်ပါမလားဖြစ်ဘူးကွယ်နော်စဉ်းစားချင်းဆိုတဲ့ရတာကိုပြန်စီးသေးဖို့မကောင်းလားအဲ့ဒါတဘာဝပြင်းညက်ကွယ်နော်ပြင်းညက်ကတော့မလွယ်သူစာနေပြောမှဆိုဝိဇာမာနပြင်းညက်တန်ဖြာတိကသမှုကြီးပြင်းညက်ရှင်ရတာကတော့ဝိဇာမာနပြင်းညက်တန်ဖြာတိကအဝိဇာမာနပြင်းညက်လဲလာဖို့မကောင်းလားကဲချင်းတော့စားရရှင်ဝိညာဏတရားမရလားရှင်ရတာကရုပ်တရားမရလားနဲဦးနှစ်ပါးပေါ့တန်ဖြာတိလားနဲနေရောတန်ဖြာတိဘာဖြစ်လို့မတွေ့တာလဲမရှိရင်တန်ဖြာတိနေနဲ့ဆွဲကြလို့သိရတယ်မလို့တော့ဘူးနော်ဘာဖြစ်လို့မလို့တာလဲတန်ဖြာတိမရှိလို့မရှိဆွဲကြလို့သိရလားကဲတွေ့တာကနဲဦးပဲတွေ့တယ်နော်နဲရုပ်လို့သီးတန်ဖြာတိလို့ခေါ်နဲရုပ်လို့သီးငပြောသီးလို့ခေါ်နဲရုပ်လို့သီးကဖွားသီးလို့ခေါ်နဲရုပ်သီးပန်းသီးလို့ခေါ်နဲရုပ်လို့သီးจิตဝိသလို့ခေါ်စီသေးဘမကောင်းလားပေါ်တာမြတ်စွာဘုရားပဲလားပဲဘူးကွနော်အဲ့လိုလေ့လာဖို့မကောင်းလားအဲ့ဒါသမုတ်ရှိအခေါ်ရှိပေါ့မသမုတ်လည်းသမုတ်ရှိနဲဥပြနှစ်ပါးပေါ့ဖဲပုံဖဲနည်းရှိတာလည်းစီသေးဘမကောင်းလားပေါက်ပြန်ပြီးတော့မပြည့်လားပြီးပြီးတော့မပြည့်လားလေ့လာကွနော်အဲ့လိုစီသေးဘမကောင်းလားပြင်းညက်မတက်ဖြစ်နေတရားဟောလို့ဖြစ်ပါမလားဆွမ်းလက်ဆိုတော့ဖိပင်ဆရာတော်ဘုရားအမိဖြစ်ကိုကြည့်နော်ပရမတ်ကိုပြောပါဗျာလို့ဖိပင်ဆရာတော်ကဆွမ်းလက်ဆရာတော်ဘုရားမလျှောက်ဘူးလားပရမတ်ဆိုလက်ပဲကြည့်နေပဲပြောကြမရှိဘူးတဲ့ဗျာလေ့လာဖို့မကောင်းလားအဲ့လိုစဉ်းစားကြပြီးမှပဲနာမသိပဲနေမှာမလားအဲ့ဒါလိုချစ်သေးကွယ်နော်သိကြည့်မဲ့သဘောပေါက်ဖို့မလိုဘူးလားဒါကြောင့်လို့မြင်တာကိုတင်ညာဖုံးနဲ့တင်ညာကိုတင်ညာရှင်းမှတင်ညာကိမဲ့မြင်တာကအရှင်းတာကိုမြင်တာတင်ညာကမိန်းမတင်ညာကယောက်ျားတင်ညာကလူတင်ညာကနဲ့တင်ညာကမြမဝိပန္နတအနေနဲ့အရှိဘက်ခန္ဓာပေါ်မှာအမှတ်မမှားလားအရှိဆိုနှလုံးသွင်းမမှန်ဘူးလားကဲမိန်းမယောက်ျားဆိုတော့အမှတ်မှားမနေဘူးလားတင်ညာဝိပန္နတလူနဲ့ကြမှာတက်တော်ဆိုတာလားအမှတ်မှားတာနော်တင်ညာဝိပန္နတပေါ့အမှတ်မှားတော့အလူနဲ့ကြတက်တော်လားအတိမမှားလားစိတ်တဝိပန္နတပေါ့အတိမှားတော့သူကတက်တော်လားအမြင်ဆက်မမှားလားဒိဋ္ဌိဝိပန္နတပေါ့ဥပုပ္ပန္နတတရားသုံးမှကြောင့်သိက္ခာဒိဋ္ဌိဖြစ်တာခွဲကြရတာ
မြင်တာကိုတင်ညာဖို့နဲ့တင်ညာကိုသင်္ကာရှင်းမှာသင်္ကာကိမယ်လို့မဟုတ်ဘူးလားကဲလူလို့မထင်ဘူးလားရှိတယ်လို့မယူလားစဉ်းစားနော်ဝက်အနေနဲ့ကိလေသာဝက်ကာမဝိပါကဝက်သုံးပါးကျွတ်တာနိဗ္ဗာန်လို့ဟောမဟောသူတို့ဆိုကိလေသာဝက်ချုပ်ဖို့လိုတာမလားကိလေသာဝက်ကဘယ်လိုလဲပြည့်စည်သေးဖို့မကောင်းလားကဲခန္ဓာပေါ်မှာနှုံးသွင်းမှားတာပုဂ္ဂိုလ်သားနှုံးတာအဝိဇ္ဇာလို့မဟုတ်ဘူးလားနှုံးသွင်းမှားတော့လူရှင်တာတဏှာမလာဘူးလားဆွဲလန်းတာဥပါဒံမောအဝိဇ္ဇာတဏှာဥပါဒံအဲ့ဒီဒုက္ခချုပ်လို့တာရှိသေးဖို့မကောင်းလားကဲလူလို့မထင်ဘူးလားရှိတယ်လို့မယူလားဖျားပြီးတော့ဝိဇ္ဇာမျက်မှန်နဲ့တက်ကြည့်လူကိုမြင်တာလားအရှင်းကိုမြင်တာအရှင်းကိုလာလူဆိုအရှင်းဟုတည်းများလူလို့ခေါ်မှာပေါ့အရှင်းအနောက်တောင်မြောက်လေးပါထဲရောက်ပြီလာကြည့်ချင်တာကြည့်အရှင်းကလွတ်လို့ရှိရလားအယောင်ရှင်းအလင်းကွယ်နော်အဲ့လိုဆိုနှလုံးသွင်းမမှန်ဘူးလားလူလို့မထင်ဘူးလားရှိတယ်လို့မယူလားလင်းနဲ့ပုတ်ကြည့်တီးကြည့်လူတွေ့မလားအတန်တွေ့မလားအတန်ကိုလာလူဆိုရင်တော့အတန်ဟုတည်းကလူလို့ခေါ်မှာပေါ့သူတို့ကဖြစ်ပါမလားတဏှိယဖြစ်သားမထင်ဘူးလားသမီးလို့မထင်ဘူးလားနန်းပြီးတော့ကြည့်လိုက်တော့သမီးတွေ့တယ်လားအနဲ့တွေ့လားသားတွေ့တယ်လားအနဲ့တွေ့လားအနဲ့ကိုဒါသားအနဲ့ဒါပြီးအနဲ့ဟုတည်းများသားလို့ခေါ်မယ်သမီးလို့ခေါ်မယ်သူတို့ကဖြစ်ပါမလားအဲ့လိုစိတ်သေးပုံမကောင်းလားကဲလူထင်လို့ရှာလေးနဲ့ရိတ်ကြည့်ဆမ်းပြားကရှာနေရိတ်ကြည့်လူတွေ့မလားငယ်ပြပြတွေ့မလားစားပေါက်နေတာကွယ်လူလားရတယ်ခန္ဓာမှာတွေ့တယ်နည်းလို့ရှားတာနော်ကဲတဏှိယတဲ့ဆမ်းပြားကချီပြဆမ်းပြားလူထင်ပြီးတော့ဖျားပေးတဲ့ညင်လေးနဲ့ခံစမ်းကြည့်နော်မာတဲ့သဘောမတွေ့လားပြော့တဲ့သဘောမတွေ့လားမာတာပထီပြော့တာပထီဘောလူလားပထီတဲ့စဉ်းစားဖို့မကောင်းလားဒါကြောင့်မြင်တာကိုတင်ညာဖုံးနဲ့တင်ညာရှိသင်္ကာကိမှာပေါ့နော်အခုလည်းငါးဌာနမှာရှိသေးဖို့မကောင်းလားရာဟုလို့ဝါဒတို့ကိုပြန်ရှိသေးနော်ပထဝီဓာတ်တို့ကရာဟုလားအနိစ္စတောဇာနာတောပတ္တံတောအာတဝါနံခယောဟောတိနေတိကင်စီဥရိကရေတိဟောခြေသားရာဟုလားပထဝီတဲ့တစ်လုံးပင်နေုံလင့်လာတော့ပထဝီတဲ့တစ်လုံးကိုတေချာကနေရာကျသိမှဆိုရင်လူဆွဲတိတိနဲ့ဆွဲတိတိမပြောဘူးလားဒီဒီကိုဆက်ပြီးတော့ကြည့်မယ်ဆိုအနိစ္စလက္ခဏာဒုက္ခသစ္စာပထဝီဓာတ်ကဖောက်ပြန်ပြီးတော့မပြည့်လားသိပြီးတော့မပြည့်လားနေဆာလားအနိစ္စအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားရှင်းတယ်ဗျရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဒီဒုက္ခတရားကိုပိုင်သူရှိရလားတဲ့တော်အလိုတို့လက်ကလားအကျက်တို့ပါရလားအနတ္တလို့မဟုတ်မလားအနိစ္စဒုက္ခအနတ္တတွေ့တာပေါ့အနိစ္စဒုက္ခအနတ္တဆိုတော့ဖြစ်ပြီလို့မဟုတ်ဘူးလားအာသစ္စာနဲ့ဒုက္ခသစ္စာတော့ရှင်းနေလို့အမှန်သိဖို့မလိုဘူးလားရှင်းတော့အမှန်နဲ့နောက်တစ်ပံသိခန္ဓာကိုရချင်သိရလားလက်ရှိခန္ဓာမတွေ့တာဘူးနော်နောက်ခန္ဓာတောင်းတာအောင်မလားဒါကြောင့်လည်းပထဝီတစ်လုံးကိုအနိစ္စလက္ခဏာဒုက္ခသစ္စာပိုင်းခြားတဲ့နောက်ခန္ဓာအထုတ်เสียမလို့တော့ဘူးပေါ့ပထဝီဓာတ်ကရအနိစ္စတော့ဇာနာတော့ပတ္တံတော့အာတဝါနံခယောဒီနေတိကေစီဥဒ္ဒရိကရေတိဟောခြေသားရဘူးလားပထဝီတဲ့တစ်လုံးပိုင်နေအောင်လေ့လာတော့ပထဝီတဲ့ကမမြဲချင်းတော့တေချာကနာနေရာချတဲ့နောက်ထက်တရားအထုတ်เสียမလို့ပြီလို့မဟုတ်ဘူးလားရာဟုလို့ဝါဒသုံးနော်ပထဝီတစ်လုံးနဲ့သောတာပတ္တရာဂနာယံကိစ္စပြီးမသွားလိုက်လေးကြီးတော့မြောက်တော့ယံကိစ္စပြီးသွားလာဗျာတဲ့အထောက်ထားတယ်မပြည့်စုံဘူးလားဣရိယာကျိုးစားအထုတ်ပေါ်အဲ့လိုသိဖို့လိုတော့ကွနော်စဉ်းစားဖို့မကောင်းလားအဲ့ဒါအဖေမိဘမွေးတဲ့မျက်စိနဲ့ကြည့်မှဆိုလူတွေပေါ့ကွအဝိဇ္ဇာမြေလုံးတက်ကြည့်တော့လူတွေပေါ့ကွမြို့ရောတိုင်းကြည့်တယ်ပေါ့ဝိဇ္ဇာမြင့်မတက်ကြည့်တော့လူလားအရှင်းတယ်အဲ့လိုစိတ်သိဖို့မကောင်းလားအဝိဇ္ဇာမြေလုံးနဲ့ကြည့်ခါဘလို့ပဲဖြောက်လို့မရဘူးကွနော်ဖြောက်လို့ရပါမလားဝိဇ္ဇာမြင့်မှန်တဲ့တက်ကြည့်မှပျောက်တာအဲ့လိုလေ့လာဖို့မကောင်းလားခန္ဓာ၅ပါးလို့သိအနိစ္စလို့သိယူပခန္ဓာလို့သိအနိစ္စလို့သိဝိရိယခန္ဓာလို့သိအနိစ္စလို့သိတေယခန္ဓာသိအနိစ္စလို့သိသင်္ခါရခန္ဓာသိအနိစ္စလို့သိဝိညာဉ်ခန္ဓာအနိစ္စလို့သိခန္ဓာ၅ပါးတော့သိတော့လူဆွဲဒိဋ္ဌိနဲ့ဆွဲဒိဋ္ဌိသမာဆွဲဒိဋ္ဌိမကြုတ်လားအနိစ္စလို့သိဖို့မလိုဘူးလားအနိစ္စတစ်ချက်ကိုသိတတ်တာလို့မဟုတ်ဘူးလားအနတ္တကအကျိုးမဝင်လား
အနိစ္စတစ်ချက်သိဖို့လို့လားဒါအနိစ္စတစ်ချက်သိအနိစ္စလေခဏဒုက္ခသစ္စာဒုက္ခလေခဏဒုက္ခသစ္စာအနတ္တလေခဏဒုက္ခသစ္စာကဲရှင်းနေတရားတော့သိပြီနော်သိပဲလို့မဟုတ်ဘူးလားလူချမ်းသာတွေ့ရလားဒုက္ခသစ္စာနဲ့ချမ်းသာတွေ့ရလားဒုက္ခသစ္စာယမချမ်းသာတွေ့လားဒုက္ခသစ္စာကဲဒုက္ခသစ္စာသိတော့ကအဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ရင်အရင်လဲတော့အဖျားထင်းဖြစ်တယ်တော့ဟောမဟောတဏှာဥပါဒံကအဖျားမကြလားတဏှာဥပါဒံလာသိရကာမသွားနဲ့ဘွာသွားမချုပ်လားရှေးဘက်ကခန္ဓာသိတော့ဒိဋ္ဌာသွားနဲ့ဥစ္စာသွားမချုပ်လားအာသောတရား၄ပါးမကုန်လားကိုယ်ရည်သမုဒိယသစ္စာမသိလားနောက်ခန္ဓာစမသိလားနိရောဓသစ္စာကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲသိတာကသိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်အကွက်ရှိကဲအကွက်လည်းဖန်ပါငါလေးလီဤရှိသွဲကို